မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအန္တရာယ်တွေကကင်ဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မကတော့နေကြည့်ပါရှင်။ဒီကနေ့ဩဂုတ်လ22ရက်နေ့ဗုဒ္ဓဘုန်းနေတွေတင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့တပင်းမြို့သိန်းတိုက်ပွဲမှာငွေကျပ်သိန်း340ကျော်နဲ့အချုပ်သားတွေအပါအဝင်ပြည်သူ100ကျော်ကိုကယ်ထုတ်နိုင်ခဲ့တဲ့သတင်းအဆုံးသက်တိုက်ပွဲဆင်နွှဲဖို့အတူတကွလက်တွဲတိုက်ပွဲဝင်လို့တဲ့လူငယ်မျိုးသားမျိုးသမီးတွေကိုဂုံယူဝမ်းမြောက်စွာနဲ့ SOS ကကြိုးစိုးလက်ခံနေတဲ့သတင်းမွန်ပြည်တော်လိုင်းတက်ကအခြေခံစစ်ပညာသင်တန်းတက်ရောက်ပစ္စည်းခဲ့တဲ့သတင်းဖြူမြို့နယ်မှာနှစ်ရက်သာတိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်19ဦးသေဆုံးပြီးတော့ကိုဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့တွင်ရေစကြိုမျိုးရှိအထက်တန်းကျောင်းအနီးမှာရှိတဲ့အကြမ်းဖက်စစ်သားတွေကိုတိုက်ခိုက်ရာ6ဦးသေဆုံးခဲ့တဲ့တွင်နဲ့ဒီနေ့တွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းစနပြလူထုတပိတ်တွင်တွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့တပင်းမြို့သိန်းတိုက်ပွဲမှာငွေကျပ်သိန်း340ကျော်နဲ့အချုပ်သားတွေပါဝင်ပြည်သူ100ကျော်ကိုကယ်ထုတ်နိုင်ခဲ့တဲ့သတင်းမှစကိုင်းတိုင်းရွှေဘိုခရိုင်တပင်းမြို့သိန်းတိုက်ပွဲမှာငွေကျပ်သိန်း340ကျော်နဲ့အချုပ်သားတွေပါဝင်ပြည်သူ100ကျော်ကိုကယ်ထုတ်ခဲ့တယ်လို့အမတ်တစ်စစ်ဒေသဩဂုတ်လ20ရက်နေ့ကညပိုင်းမှာထုတ်ပြန်လိုက်ပါတယ်သူစော်သည်2ဦးလက်နက်ချလင်းဝင်ခဲ့ပြီးတော့နန်းစီဒီယန်ဝန်တန်းက40ဦးအချုပ်သား20ဦးပြည်သူ82ဦးကိုလည်းကယ်တင်နိုင်ခဲ့တယ်လို့အမတ်တစ်စစ်သည်သားကဖော်ပြထားပါတယ်တိုက်ပွဲအတွင်းအကြမ်းဖက်စစ်တပ်က18ဦးသေဆုံးပြီးတော့10ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကျန်တဲ့အကြမ်းဖက်ဝင်တွေကလည်းထွက်ပြေးသွားခဲ့ကြပါတယ်တိုက်ပွဲအတွင်းအကြမ်းဖက်စစ်တပ်ထံမှလက်နက်မျိုးစုံ22လက်၊ကြီးမျိုးစုံ4900ခန့်၊ဘုံးသီးမျိုးစုံ58လုံး၊မိုင်းမျိုးစုံ20လုံး၊ကြီးအိမ်10ခုနဲ့ငွေကျပ်သိန်း340ကျော်သိမ်းဆည်းရမိခဲ့တယ်လို့ဆိုပါတယ်ပြည်သူ့ကာကွယ်ရေးတပ်ဘက်ကလည်းတပင်းမျိုးကိုသိမ်းပိုက်ရရှိပြီးနောက်ပြန်လည်ဆုတ်ခွာခဲ့ရသလိုတပင်းမျိုးသိမ်းတိုက်ပွဲမှာရဲဘော်လေးဦးမြင်းမက်စွာကြဆုံးခဲ့ပါတယ်။တပင်းမျိုးသိမ်းတိုက်ပွဲကိုရွှေဘုံခရိုင်အမှတ်တေကိုကဲရီယုံကိုကဲမှုနဲ့ရွှေဘုံခရိုင်တရင်692ရွှေဘုံခရိုင်လှုပ်ရှားစစ်ကြောင်းရွှေဘုံခရိုင်ပကပါပြူဝ53 96ဆိုကြတပင်း NPDF ပူပေါင်းတပ်ကဩဂုတ်လ15ရက်နေ့ည8နာရီခွဲမှစတင်ကဩဂုတ်လ18ရက်နေ့မနက်4နာရီမှတိုက်ခိုက်သိမ်းပိုက်ရရှိခဲ့တယ်လို့အမတ်တစ်စစ်သည်သားကထုတ်ပြန်လိုက်ပါတယ်။အကြမ်းဖက်စစ်တပ်ကဗိုလ်ကြီးအောင်ဟိန်ဦးဦးစီးခမာယာခွန်တုံညာလေးခွန်တုံညာရှင်နဲ့ပြူစောတိပူပေါင်းအင်အား89ဦးအခြေပြုနေထိုင်တဲ့တပင်းမြို့ပေါ်ရှိရေစကန်ထွေအုံယုံဝင်းနန်းအင်အားရွှေစလီဖျားစရင်စီယုံဇွဲစားတောက်ဆိုင်နဲ့အာထကအကြောင်းတို့ကိုတိုက်ခိုက်သိမ်းပိုက်ခြင်းဖြစ်တယ်လို့ဆိုပါတယ်။တပင်းမျိုးသိန်းတိုက်ပွဲစတင်ဖြစ်ပွားခဲ့သောနေ့ကရေဦးမျိုးမှာစစ်ကူဝင်ရောက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့ခလာယ89အင်အား60လောက်ကိုကာကွယ်ရေးတပ်တွေကအောင်မြင်စွာဖျက်တောက်နိုင်ခဲ့တယ်လို့အကြမ်းဖက်စစ်တပ်ကလည်းဩဂုတ်လ16ရက်နေ့မှာမြို့မရက်ကွက်မှတရားဥပမာတက်လာတဲ့ဇက်တိုက်လေယာဉ်နှစ်စီးနဲ့ဘုံးသုံးလုံးကျဲချတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဩဂုတ်လ18ရက်နေ့မှာမြို့မရက်ကွက်နဲ့မြို့အနီးမစိုးရင်ရွာဖုံးကြီးကျောင်းအနီးကိုတရားဥပမာတက်လာတဲ့ဇက်တိုက်လေယာဉ်ကဘုံးသီးနှလုံးကျဲချတိုက်ခိုက်ပြီးမြို့အနီးတို့အကြမ်းဖက်နာမခါမှတက်လာတဲ့ MI-30 ဖိုက်နဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါအပြင်မြို့ထဲကိုတံတားဥမတက်လာတဲ့ဝိုင်းတွဲတစီနဲ့ဘုံသီး56လုံးကျဲချတိုက်ခိုက်ပြီးမြို့ပပက်လေကိုအကြမ်းဖက်နာမခါမှတက်လာတဲ့ MI-30 ဖိုက်တစီနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အခုလာ18ရက်နေ့နေ့လယ်12နာရီခန့်မြို့သိန်းတိုက်ပွဲတွေပြီးတဲ့နောက်နမည်ရှင်းလင်းဆောင်ရွက်နေစဉ်မြို့ပပက်လေကိုအကြမ်းဖက်နာမခါမှတက်လာတဲ့ MI-30 ဖိုက်တစီနဲ့ပြစ်ခတ်တိုက်ခိုက်ပြီးမြို့ပြည်သူလပခါမှတက်လာတဲ့ MI-70 နှစ်စီးနဲ့လပခလက်အောက်ခံအင်အား54ဦးပို့ချခဲ့တယ်လို့ဆိုပါတယ်။ဒါအပြင်အကြမ်းဖက်နာမခါမှတက်လာတဲ့ MI-30 ဖိုက်တစီနဲ့ဝဲပတ်ပြီးလပခါမှတက်လာတဲ့ MI-70 နှစ်စီးနဲ့လပခလက်အောက်ခံအင်အား50ခန့်ထပ်မံပို့ချခဲ့ပြီးနောက်တပင်းမျိုးကိုတံတားဥမတက်လာတဲ့ဇက်တိုက်လေရင်တစီနဲ့ဘုံသီးနှလုံးကျဲချတိုက်ခိုက်ခဲ့တယ်လို့တိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ရေဦးမျိုးနဲ့တန်တိန်ရင်ရွာရွာစည်းတို့တံတားဥမတက်လာတဲ့ဇက်တိုက်လေရင်နှစ်စီးဘုံကျဲတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်စ
ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အဆုံးသက်တိုက်ပွဲဆင်နွှဲဖို့အတူတကွလက်တွဲတိုက်ပွဲဝင်လို့တဲ့လူငယ်အမျိုးသားအမျိုးသမီးတွေကိုဂုံယူဝမ်းမြောက်စွာနဲ့ SOS ကကြိုဆိုနေတဲ့သတင်းမှမြန်မာပြည်ညွှန်ရေးဆိုရာကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF တာမိုင်းတိုင်းစစ်တေသရဲ့အထူးလက်ရုံးတပ်ဖွဲ့ဖြစ်တဲ့အထူးစစ်စီတပ်ဖွဲ့ SOS P2999 အထူးတပ်ဖွဲ့မှအဆုံးသက်တိုက်ပွဲဆင်နွှဲဖို့အတူတကွလက်တွဲတိုက်ပွဲဝင်လို့တဲ့လူငယ်အမျိုးသားအမျိုးသမီးတွေကိုဂုံယူဝမ်းမြောက်စွာကြိုဆိုနေတယ်လို့အခုလ20ရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်။အထူးစစ်စီတပ်ဖွဲ့ရဲ့ SOS အနေနဲ့ရဲဘော်အစ်တတွေကိုစနစ်တကျစစ်ဆေးလက်ခံလျက်ရှိပြီး SOS အတူတကွလက်တွဲတိုက်ပွဲဝင်လို့တဲ့လူငယ်တွေကိုကြိုဆိုလက်ခံနေရလို့ဆိုပါတယ်။တပ်ဖွဲ့ဝင်လို့တဲ့လူငယ်တွေကအသက် 18 နှစ်နဲ့ 35 နှစ်အတွင်းအသက်အရွယ်ဖြစ်ရမယ်ဆိုတာနဲ့ကျန်းမာရေးကောင်းမွန်ပြီးစိတ်ဓာတ်ကြံ့ခိုင်ဆုံးဖြတ်ချက်ပြတ်သားသူအခြေခံစစ်ပညာသင်တန်းအထူးစစ်စီသင်တန်းနဲ့လိုအပ်တဲ့မွမ်းမံသင်တန်းများကိုပါပြီးဆုံးအောင်မြင်တဲ့အထိတက်ရောက်နိုင်ရမယ်လို့ဆိုပါတယ်တင်လန်းပြီးဆုံးပါကတပ်ဖွဲ့ဝင်မှပေးရတဲ့တာဝန်နဲ့စုဖွဲ့မှုအတိုင်းတောင်ပိုင်းတိုင်းစစ်သေးသားရဲ့မိသည့်နေရာမစိုးတာဝန်ထမ်းဆောင်နိုင်သူ MOD မှချမှတ်ထားတဲ့စစ်စည်းကံကျင့်ဝတ်တွေ SOS စည်းကံစည်းမျဉ်းတွေအတိုင်းတိကျစွာလေးစားလိုက်နာသူနဲ့အနည်းဆုံးနှစ်နှစ်သာတာဝန်ထမ်းဆောင်နိုင်သူဖြစ်ရမယ်ဆိုတာနဲ့လိုအပ်တဲ့တာဝန်ပေးရပါကနောက်ထပ်နှစ်နှစ်အထိဆက်လက်တာဝန်ထမ်းဆောင်နိုင်သူဖြစ်ရမယ်လို့အသိပေးထားပါတယ်ဆလတင်ဆက်ပေးခြင်းတဲ့တွင်ကတော့မွန်ပြည်တော်လှန်ရေးတပ်ကအခြေခံစစ်ပညာသင်တန်းတက်ရောက်ပစ္စည်းခဲ့တဲ့တွင်မှာမြို့သားညီညွတ်ရေးဆိုရာကာကွယ်ရေးဝန်ကြီးဌာနစစ်တေသခွဲအမှတ်3တောင်ပိုင်းစစ်တေသဖြူဟာ33အခြေပြုဒေါနာစစ်ကြောင်းကဦးစီးဖွင့်လှစ်တဲ့အခြေခံစစ်ပညာသင်တန်းကိုမွန်ပြည်တော်လှန်ရေးတပ်ကတက်ရောက်ခဲ့တယ်လို့သိရပါတယ်အဆိုပါတင်တန်းစင်ပွဲကိုလွမြောက်နယ်မြေတနေရာမှာဩဂုတ်လ16ရက်နေ့ကပြုလုပ်ခဲ့ပြီးတော့တင်တန်းကာလ3လကိုရဲဘော်တွေတင်တန်းပြီးဆုံးတဲ့အထိတက်ရောက်ခဲ့တယ်လို့ MSIS ကမနေ့ကအတည်ပြုထားပါတယ်ဒီတင်တန်းကိုမွန်ပြည်တော်လှန်ရေးတပ် MSIS ဒေါနာစစ်ကြောင်းရေးပျောက်ကြားတဲ့ AVSD ရဲ့ကံပေါက်ပြည်သူကာကွယ်ရေးတပ်ဖွဲ့ရဲ Air Force ရဲတပ်ဖန်4ရဲတင်းငတ်ဖွဲ့တို့စုပေါင်းတက်ရောက်ခဲ့တယ်လို့သိရပါတယ်အဆိုပါတင်တန်းစင်ပွဲအခမ်းအနားကိုတောင်ပိုင်းတိုင်းစစ်သေးတာကတာဝန်ရှိသူများမွန်ပြည်တော်လှန်ရေးတပ်ကတာဝန်ရှိသူများမဟာမိတ်တရင်တပ်ဖွဲ့များကတာဝန်ရှိသူများတက်ရောက်ခဲ့ကြပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့ဖြူမြိုနယ်မှာနှစ်ရက်တာတိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်19ဦးသေဆုံးပြီးတော့9ဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့တွင်မှာပဲခူးတိုင်းတောင်ငူခရိုင်ဖြူမြိုနယ်လိပ်ပေါ်ကြီးရွာနဲ့စကုံးကြီးရွာမှာတော်လိုင်းပူပေါင်းတပ်ဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းတို့နှစ်ရက်ဆက်တိုက်တိုက်ပွဲတွေဖြစ်ပွားခဲ့ရာအကြမ်းဖက်တပ်သား19ဦးသေဆုံးခဲ့ပြီးတော့9ဦးဒဏ်ရာရရှိခဲ့တယ်လို့တောင်ပိုင်းတိုင်းစစ်ဒေသကထုတ်ပြန်လိုက်ပါတယ်အဂေါလာ19ရက်နေ့မှာဖြူပါခါခါမဟာမိတ်တပ်ဖွဲ့နဲ့စစ်ကြောင်းတိဒရုန်တင်းအဖွဲ့တွေကတောင်ငူခရိုင်ဖြူမြို့နယ်လိပ်ပေါ်ကြီးရွာအတွင်းကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့ရန်သူစစ်ကြောင်းတဆွဲထားရနေရာတွေကိုဒရုန်ပုံသီးနဲ့ကျေချတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သား9ဦးသေဆုံးပြီးတော့6ဦးဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။အဂေါလာ20ရက်နေ့ကလည်းအကြမ်းဖက်စစ်တပ်ကစကုံးကြီးရွာသို့ထပ်မံစစ်ကြောင်းထိုးလာရာတောင်ပိုင်းစစ်သေးသားအမတ်နှစ်စစ်သေးသားခွဲရှိရိုးမစစ်ကြောင်းတိ PDO ပူပေါင်းတပ်ဖွဲ့နဲ့ခီးထွေတိုက်ပွဲဖြစ်ပွားခဲ့ရာရန်သူစစ်ကြောင်းက12ဦးသေဆုံးပြီးတော့9ဦးဒဏ်ရာရရှိခဲ့ကလိပ်ပေါ်ရွာအတွင်းကိုပြန်လည်ဆုတ်ခွာသွားခဲ့တယ်လို့ဆိုပါတယ်တော်လိုင်းပူပေါင်းတပ်ဖွဲ့ဘက်ကအထိခိုက်မရှိဘဲနဲ့ဒီကနေ့မနက်10:40မိနစ်မှာနံမြေရှင်းလင်းမှုလှုပ်ဆောင်ရာကပါစာကြီး 5.5C G195 တောင်းလွယ်အိမ်နှလုံးနဲ့စစ်ပစ္စည်းအချို့ကိုတင်းစီရရှိခဲ့တယ်လို့တောင်ပိုင်းတိုင်းစစ်ဒေသကထုတ်ပြန်ထားပါတယ်ဆလတင်ဆက်ပေးခြင်းတဲ့တွင်ကတော့ရစချိုမျိုးရှိအထက်တန်းကျောင်းအနီးမှာရှိတဲ့အကြံဖက်စစ်သားတွေကိုတိုက်ခိုက်ရာ6ဦးသေဆုံးခဲ့တဲ့တွင်မှာမကွေတိုင်းပခုတ်ကူခရိုင်ရစချိုမျိုးရှိအထက်ကတေစာတင်ကျောင်းအနီးမှာရှိတဲ့အကြံဖက်စစ်သားတွေကိုပြည်သူ့ကာကွယ်ရေးတပ်တွေပူးပေါင်းပြီးတော့ဝင်ရောက်တိုက်ခိုက်ခဲ့ရာအကြံဖက်စစ်သား6ဦးသေဆုံးခဲ့တယ်လို့မြင်းချံဘလတ်ထိုက်က MPD တပ်ဖွဲ့ခေါင်းဆောင်ဘူမိုက်ခဲက PPTV ပို့ပြောပါတယ်အဆိုပါတိုက်ခိုက်မှုကိုအဂုလ20ရက်နေ့မနက်9:00မှာပြုလုပ်ခဲ့တာဖြစ်ပြီးတော့တိုက်ခိုက်မှုဖြစ်စဉ်အပြီးမှာအကြမ်းဖက်စစ်တပ်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်လို့ပြည်သူတွေထိခိုက်ဒေဆုံးခဲ့ရတယ်လို့ဘူမိုက်ခဲကပြောပါတယ်မြို့ပေါ်မှာလည်းစစ်ကောင်စီဘက်ကကားတွေနဲ့လိုက်လံပစ်ခတ်ခဲ့တာကြောင့်တိုက်ပွဲကပြင်းထန်ခဲ့တယ်လို့ဖြစ်သွားပြီးတော့ဒီကောင်တွေရန်တမ်းပစ်ခတ်ခဲ့တာကြောင့်ပြည်သူ2ဦးသေဆုံးခဲ့ရပြီးတော့ထိခိုက်ဒဏ်ရာရရှိသူတွေလည်းရှိတယ်လို့ကျွန်တော်အတည်ပြုတယ်လို့ဖော်မိုက်ခဲကပြောပါရယ်အကြံဖက်စစ်တပ်ကပြည်သူတွေကိုလူသားတိုင်းအုံပြူတာတွေရန်တမ်းပစ်ခတ်တာတွေပြုလုပ်နေတဲ့အတွက်ပြည်သူတွေထိခိုက်သေဆုံးခဲ့ရတာကိုစိတ်မကောင်းဖြစ်တယ်လို့ဆိုပါရယ်တိုက်ခိုက်မှုမှာအကြံဖက်စစ်ကောင်စီတပ်သား6ဦးသေဆုံးပြီးတော့3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါရယ်တိုက်ခိုက်မှုအပြီးမှာလက်မပေါ်
ရှိလက်နက်တွေကိုကောက်ယူဖို့ကြိုးစားနေချိန်အထက်ကတေချောင်းအနေရှိပြုံပေါင်းစုံကိန်းနဲ့စိုက်ပျိုးရေးရုံးဝတ်တွေမှာအကြမ်းဖက်စစ်တပ်ကခုခံပစ်ခတ်ခဲ့တာကြောင့်လက်နက်မကောက်ယူနိုင်ခဲ့ဘူးလို့သိရပါတယ်။အဆိုပါစစ်စင်ရေးကိုမြင်းချံပလက်ထိုက်က MPD မြင်းချံခရိုင်အမှတ်6တရင်နဲ့အတူ Soft Dan YSO PDF Fipen Security 4 YSO TPG မျိုးပြကြောက်ကြတပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာလို့သိရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြတ်ချိန်မုံရီလူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဆလင်ကြီးမြို့နယ်မှာအောက်မန်ဒီတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲကြာရှုံရင်ဖြစ်တဲ့ခြေတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကအောက်မန်ဒီတပိတ်စစ်ကြောင်းဆိုတဲ့စကားကိုကန့်ဆွဲပြီးအကြမ်းဖက်စစ်တဲကြာရှုံရင်ဟေကျွေးမှုတွေနဲ့ခြေတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါ။ရမပီမြို့နယ်မှာအောင်လန်လှမြေရွှေကြီးလူထုတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲကြာရှုံရင်ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကအောင်လန်လှမြေရွှေကြီးလူထုတပိတ်ဆိုတဲ့စကားကိုကန့်ဆွဲပြီးအကြမ်းဖက်စစ်တဲကြာရှုံရင်ဟေကျွေးမှုတွေနဲ့ဆန္ဒပြချီတက်ခဲ့ကြတာပါ။ရှမပီမြို့နယ်မြောက်ချမ်းကြီးရွာမြောင်တပိတ်ကအကြမ်းဖက်စစ်တဲကြာရှုံရေးဖြစ်တဲ့ခြေတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကရှမပီမြို့နယ်မြောက်ချမ်းကြီးရွာမြောင်တပိတ်ဆိုတဲ့စကားကိုကန့်ဆွဲပြီးအကြမ်းဖက်စစ်တဲကြာရှုံရေးဟစ်ကျွေးမှုတွေနဲ့ခြေတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါ။ရှမပီမြို့နယ်မှာအောင်လန်လှမြေထောင်းသွင်းနေလူထုတပိတ်ကအကြမ်းဖက်စစ်တဲကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကအောင်လန်လှမြေထောင်းသွင်းနေလူထုတပိတ်ဆိုတဲ့စကားကိုကန့်ဆွဲပြီးအကြမ်းဖက်စစ်တဲကြာရှုံရေးဟစ်ကျွေးမှုတွေနဲ့ခြေတက်ဆန္ဒပြခဲ့ကြတာပါဆန္ဒပြတော်လန်ပြည်သူတွေကနေမြင့်မြင့်တက်မှုတွေခြားတဲ့ကပင်အချမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေပါတယ်ဒါကတော့ဩဂုတ်လ22ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်